မေလ17ရက်နေ့ကပြုလုပ်ခဲ့တဲ့စစ်ရေးလက်ချက်မှုတွေအတွင်းထိုင်ဝမ်အနီးသို့တိုက်လေယာဉ်တွေနဲ့တခြားစစ်လေယာဉ်တွေဆေလွတ်ပြတ်သန်းစေခြင်းနဲ့အင်အားပြမှုတွေကိုတရုတ်နိုင်ငံကထပ်မံလုပ်ဆောင်ခဲ့တယ်လို့သိရပါတယ်။ထိုင်ဝမ်ရှိလွတ်လပ်ရေးလိုလားတဲ့အုပ်စုတွေအားသတိပေးတဲ့အနေနဲ့ပြုလုပ်တဲ့စစ်ရေးလက်ချက်မှုတွေကိုယခုသတင်းပတ်တွေမှာတရုတ်နိုင်ငံကလုပ်ဆောင်နေခဲ့တာဖြစ်ပါတယ်။တရုတ်ရဲ့ H6K ဘုံးကျဲလေယာဉ်တွေ၊ကင်းတောက်လေယာဉ်တွေနဲ့တည်ယူပို့ဆောင်ရေးလေယာဉ်တွေဟာထိုင်ဝမ်တောင်ပိုင်းရှိဘာရှီတူမြောင်ကိုဖျက်ချော်ပြတ်သန်းသွားခဲ့တယ်လို့ထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနကပြောဆိုခဲ့ပြီးအဲ့ဒီလေယာဉ်အုပ်ဟာဂျပန်နိုင်ငံအိုကီနာဝါကျွန်းအနီးရှိမီယာကိုရေလက်ကြားကိုလည်းဖျက်ချော်ပြတ်သန်းခဲ့တယ်လို့ပြောခဲ့ပါတယ်။အဲ့ဒီလေယာဉ်အုပ်စုအပြင် SU-35 တိုက်လေယာဉ်တွေလည်းဘာရှီတူမြောင်ကိုပထမဆုံးအကြိမ်ဖျက်ချော်ပြတ်သန်းခဲ့တယ်လို့ထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနကပြောဆိုခဲ့ပြီး J-11 တိုက်လေယာဉ်တွေလည်းပါဝင်ခဲ့တယ်လို့သိရပါတယ်။ထိုင်ဝမ်ဟာတရုတ်နိုင်ငံရဲ့ရေတပ်နဲ့လေတပ်စီးရေးလက်ချက်မှုအားလုံးကိုတည်တည်ကြာစောင့်ကြည့်နေကြောင်းနဲ့ကာကွယ်ရေးဆိုင်ရာလုံခြုံရေးကိုမတိခိုက်စေဖို့လိုအပ်တဲ့တုံ့ပြန်မှုတွေလှုံ့ဆော်သွားဖို့လည်းအစင်းသင့်ပြင်ထားပါတယ်လို့ဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။တရုတ်နိုင်ငံဟာထိုင်ဝမ်ကိုသူတို့ရဲ့နေမြေအစိတ်ပိုင်းလို့သာသတ်မှတ်ထားတာဖြစ်ပြီးတစ်ချိန်ချိန်မှာပြန်လည်ပေါင်းစည်းလာမှာလို့မှတ်ယူထားကလွတ်လပ်ရေးတရားဝင်ကြေညာမှုမရှိအောင်ပြင်းပြင်းထန်ထန်သတိပေးပြောဆိုနေခဲ့တာဖြစ်ပါတယ်။ပြန်လည်ပေါင်းစည်းရေးအတွက်လည်းလိုအပ်ပါကစီးရေးအင်အားကိုအသုံးပြုသွားမယ်လို့အခိုင်အမာပြောဆိုနေခဲ့ပါတယ်။ဘာရှီတူမြောင်ကို SU-35 တိုက်လေယာဉ်တွေဟာပထမဆုံးအကြိမ်ဖျက်ချော်ပြတ်သန်းခဲ့ကြောင်းတရုတ်ကာကွယ်ရေးဝန်ကြီးဌာနကလည်းအတည်ပြုထုတ်ပြန်ခဲ့ပြီးလေတပ်ရဲ့တိုက်ပွဲဝင်ဆွမ်းအားကိုထုတ်ဖော်ပြသခဲ့တာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။ထိုင်ဝမ်မှာလွတ်လပ်ရေးလိုလားတဲ့သမ္မတဆိုင်အင်ဝမ်အာဏာရလာခဲ့တဲ့2016ခုနှစ်ကစပြီးတရုတ်နိုင်ငံဟာထိုင်ဝမ်အနီးဝန်းကျင်မှာကင်းလွဲမှုတွေပုံမလုံးဆောင်ခြင်းနဲ့နိုင်ငံတကာမှာတတိတခြားဖြစ်နေအောင်နိုင်ငံရေးအရဖိအားပေးမှုတွေလုံဆောင်ခဲ့တယ်လို့သိရပါတယ်။